ခေါင်းအောက်ထောက်ပြီးခြေထောက်နဲ့ကန်စားတဲ့ပင်လယ်သတ္တဝါကဘာကောင်လဲတင်သိပါသလားပင်လယ်ကမ်းဆက်ကကြောက်ဆောင်တွေတင်မောအောက်ခြေတွေမှာကပ်နေတဲ့အဖြူရောင်ခွန်လေးတွေကိုမြင်ဘူးကြမှာပါအဲ့ဒါဘာနဲ့ကိုခရင်ကောင်လို့ခေါ်တဲ့သတ္တဝါလေးပါအထင်မှားစရာကောင်းတာကသူတို့ဟာခရုတွေလိုထိုင်ရင်းသတ္တဝါလို့ထင်ရပေမဲ့တကယ်တမ်းမှာပုစွန်ကနန်းတွေရဲ့ဆွေမျိုး crustacean ဖြစ်ပါတယ်ကမ္ဘာအရှိဆုံးလိန်အင်ကအချိုးစားရှိပါတယ်။ဘာနကယ်တွေဟာနေရာတနေရာမှာတစ်သက်လုံးငြိမ်ကပ်နေတဲ့အတွက်လိန်ဆက်ဆံဖို့တောင်ရွှေ့မသွားနိုင်ပါဘူး။ဒါကြောင့်သူတို့ရဲ့လိန်နဲ့ဟာကိုခန္ဓာရှည်ရဲ့8ဆလောက်ရှိပါတယ်။ဘေးနားကအိမ်နီးချင်းဘာနကယ်စီရောက်အောင်ဆန့်ထုတ်နိုင်တဲ့အလျားရှိပါတယ်။လူသားတွေမှာအဲ့ဒီအချိုးအတိုင်းဆိုရင်45ပေရှိပါတယ်။လူသားတွေနဲ့ပင်လယ်သတ္တဝါတွေကိုဒုက္ခပေးတဲ့သတ္တဝါလည်းဖြစ်ပါတယ်။တင်မောအောက်ခြေမှာဘာနကယ်တွေအထက်ထက်ကပ်နေရင်ရေဒဏ်ခံနိုင်မှု friction များလာပြီးလောင်စာဆီ40အထိကိုကုန်ကျစေနိုင်ပါတယ်။ဝေလငါးတွေလက်တွေရဲ့အရေးပြားပုံမှာလည်းတွေ့ကပ်ပြီးခီးလိုက်လေးရှိပါတယ်။အဲ့ဒီအခါပင်လယ်သတ္တဝါတွေနာကျင်မှုကိုခံစားကြရပါတယ်။ပင်လယ်ကျမ်းပြင်မှာနေထိုင်ကျက်စားတဲ့ပင်လယ်သတ္တဝါတွေကသူ့ကိုကြောက်ကြပါတယ်။ဒါပေမဲ့တရုတ်နိုင်ငံမှာတော့မျိုးတုံးလူနီးပါးစားတောက်ကြပါတယ်။ရုတ်တရက်ကြည့်လိုက်ရင်တော့ကြောက်ဆောင်တစ်ခုနဲ့တူပါတယ်။ဒါဟာတကယ်တော့အရန်ကတ်နိုင်စွမ်းအားကောင်းတဲ့ပင်လယ်သတ္တဝါတစ်ကောင်ပဲဖြစ်ပါတယ်။အခုံမာရဲ့အတွင်းဘက်ကစီပိုင်းပုံအသားဟာလိမ္မော်ရောင်အနှဲငယ်တန်းတဲ့နို့ဖြူရောင်ဖြစ်ပါတယ်။တင်းရဲ့အသားဟာအနှဲငယ်ဝါရပြီးပစွန်လိုခရုလိုအသားဖြစ်ပါတယ်။နူးညံ့ကတဘာဝပင်လယ်အချိုရတာကိုခံစားရရှိစေပါတယ်